လုံးဝမလာတော့ကျွန်တော်ထက်လုံးဘလော့အနေပဲပြန်နေကြိုးဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော် share လုပ်ပြီးသားမကြောင်းလေးကတော့ကျွန်တော်အရင်နေ့လိုပဲပေါ့နော်ကျွန်တော်ဒီနေ့မှလည်း any game ဖြစ်တဲ့ကျွန်တော်တို့ဒီ game တစ်ခုပေါ့နော် game တစ်ခုဆွဲပြီးတော့ကျွန်တော်ပတ်စံဘယ်လိုမျိုးရမလဲဆိုတဲ့အကြောင်းလေးကိုလည်းကျွန်တော်ဒီနေ့မှထပ်ပြီးတော့ပြောပြပေးသားမှာဖြစ်ပါတယ်ဒီနေ့မှကျွန်တော်ပြောပြပေးသွားမယ့် game လေးကတော့ကျွန်တော်တို့ရိုက်ရှာလိုက်ပေါ့နော်ဒီမှာဆိုရင်အရင်နေ့ကကျွန်တော် crypto block ဆိုပြီးကျွန်တော်ပြောခဲ့ရပါတော့ဒီနေ့မှာတော့ crypto tin တိုင်းဆိုပြီးတော့အခုကျွန်တော်ပြတဲ့အတိုင်းလေးပေါ့နော်ဒီတိုင်းလေးကျွန်တော်ကိုရိုက်လိုက်ပါရိုက်ပြီးသွားရင်ရှာလိုက်ပါနော်ဒီကိန်းကကျတော့လေကျွန်တော်တို့ခုနကမျိုးတကယ်ဆက်ရပါတော့ဒါကျွန်တော်အခုကျွန်တော်ဆော့ပြီးတော့ကျွန်တော်တစ်ခါထုတ်ပြတဲ့ window approve ကျွန်တော်တစ်ခါလေးပြပေးမှဖြစ်ပါတယ်ဒီကိန်းကကျတော့ပေါ့နော်ဒီကိန်းကကျတော့ကျွန်တော်ခုနကမျိုးကိုယ်လည်းပတ်စံပြားမှာစိုက်ရမလို့ပေါ့နော်စိုက်ရမလို့ပဲねကျွန်တော်တို့ဒီကိန်းဆော့ပြီးတော့ကျွန်တော်တို့ပတ်စံရှာတဲ့ကိန်းတွေပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်သူတို့ကလည်းတကယ်ပေးတယ်ပေါ့နော်တကယ်လည်းပေးတယ်ခုနလိုမျိုးပတ်စံတကယ်ပေးတဲ့ကိန်းတွေဖြစ်တဲ့အတွက်ကျွန်တော်တို့ပေးတဲ့ amount တော့နည်းနည်းတယ်ပေါ့နော်ကျွန်တော်တို့ဆော့တယ်ဒါပေမဲ့ပေးတဲ့ amount တော့နည်းတယ်โอเคဒါဆိုရင်ကျွန်တော်ကတော့ download ဆွဲရတာဖြစ်တဲ့အတွက်ဒီ game ကိုကျွန်တော် play နှိပ်လိုက်မယ်မိတ်ဆွေ download မဆွဲသေးဘူးဆိုရင်ဒီ game ကို download ဆွဲလိုက်ပါโอเคဒါဆိုရင်ကျွန်တော်ဒီလိုမျိုးတွေ့နေပါပေါ့နော်တွေ့ရင်ကျွန်တော်တို့ဒီ accessory လေးကိုကျွန်တော်နှိပ်ပေးလိုက်ပါကျွန်တော်ဒီနောက်ပိုင်းမှာတော့ပေါ့နော်ကျွန်တော်ဒီလိုမျိုး any game နဲ့ပတ်သက်တဲ့အောက်တာတွေကိုကျွန်တော်တော်များများတင်ပေးမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ဒီ any game ညာပေါ့နော်ကျွန်တော်တို့ခုနကကိုပြင်းလို့မျိုးကျွန်တော်စော့ကျင်တယ်ဆိုရင်ပတ်စံလည်းရတယ်ပေါ့နော်ခိန်းလည်းဆော့လို့ရတယ်ပတ်စံလည်းရတယ်ပြီးတော့ဒီလိုမျိုးကျွန်တော်နည်းနည်းစုသွားမယ်ဆိုရင်ကျွန်တော်တို့အမောင့်များလာမှာပေါ့နော်များလာမှာဖြစ်တဲ့တကယ်လို့ဒီလိုမျိုးအကြောင်းအရာတွေကိုစိတ်ဝင်စားတဲ့လူတွေရှိရင်ကျွန်တော် YouTube channel လေးကိုလည်း like subscribe လုပ်ခဲ့ပေးလို့ရပါတယ်။ Okay ဒါဆိုရင်ကျွန်တော် play ကိုနှိပ်လိုက်ပါပြီ။ Okay ဒါကကျွန်တော်အရင်နေ့အဲ့လိုပဲပေါ့နော်ဒီမှာဆိုရင်ကျွန်တော်အတန်50ရှိတယ်ဒီဘက်မှာဆိုရင်ဒါကျွန်တော်ရဲ့ coin လို့ဆိုတော့9 coin ပဲရှိရပါတော့ပြီးရင်ဒီဘက်မှာကျွန်တော် login ပေါ့နော်ကျွန်တော်ကတော့ account ရှိတာပြောတယ်ကျွန်တော် login တန်ဝင်လို့ရပါပေါ့နော်တကယ်လို့မိတ်ဆွေရဒီမှာဆို account မရှိသေးဘူးဆိုရင်ဒီမှာ register ဆိုတော့ကျွန်တော် share ပေါ့နော်ဒီ register ကိုကျွန်တော်နှိပ်လိုက်ပါနှိပ်ပြီးဒီအပေါ်ဆုံးမှာကျွန်တော်တို့ email ပေါ့နော်Gmail ထည့်မယ် Gmail ပြီးဒီမှာ password ကိုနှစ်ကြိမ်ပြန်ရိုက်ထည့်လိုက်ပေါ့နော်ပြန်ထည့်ပြီးကျွန်တော်တို့ဒီ sign as ဆိုလေးကျွန်တော်နှိပ်လိုက်လို့ရှိရင်ဒါဆိုကျွန်တော်တို့ account sign လုပ်တာကျွန်တော် account create လုပ်တာအောင်မြင်သွားပြီပေါ့နော်အောင်မြင်သွားပြီဆိုရင်ကျွန်တော်ဒီဘက်မှာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ရဲ့ Gmail account နဲ့ကျွန်တော်တို့ login ဝင်ရအောင်ပေါ့နော် Gmail account နဲ့ password နဲ့ပါဒီဒါဆိုရင်ကျွန်တော်က Gmail account နဲ့ password နဲ့ကျွန်တော် login ဝင်လိုက်ပေါ့နော် login ဝင်လိုက်ပြီးခုနကကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်ဒီဘက်မှာဆိုရင်ဒီမှာအတန်50ရှိတယ်ဒါကကျွန်တော်တို့ window ပေါ့နော်ကျွန်တော်တို့ password ထုတ်တဲ့နေရာပြီးတော့ဒီမှာကျတော့โอเคဒါဆိုရင်ကျွန်တော်ဒါကတော့ကျွန်တော်ပတ်စံထုတ်တဲ့နေရာပေါ့နော်ပတ်စံထုတ်တဲ့နေရာမှာဆိုလည်းသူကကျွန်တော်ဒီမှာဆိုရင်အဲ့တော့ကျွန်တော်တို့စောင့်နေတဲ့အခု gain ရဲ့ကျွန်တော်တို့ coin ပေါ့နော် gain ရဲ့ coin ဒီအပေါ်မှာ cash မှာကျတော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့အခုလက်ရှိရောက်နေတဲ့ amount ကကျွန်တော်တို့ဘယ်လောက်ရပြီလဲဆိုတာကိုသူကပြပေးတာဖြစ်ပါတယ်โอเคဒါဆိုရင်ကျွန်တော် gain စော့ကြည့်လိုက်ပါပေါ့နော် gain ကျွန်တော်တို့ဒီ gain coin 100k ပြည့်သွားရင်ကျွန်တော်စမ်းထုတ်ပြပါမယ်ဒီကောင်100ပြည့်သွားရင်ပေါ့နော်โอเคဒါဆိုရင်ကျွန်တော် level 1ကိုကျွန်တော်စစော့မယ်โอเคဒီ gain ကလည်းကျွန်တော်တို့အရင်နေ့ကအရင် gain တိုင်းပေါ့နော်သူကကျွန်တော်လည်းခုနကမျိုးကျွန်တော်တို့ဆက်လာချင်းကျွန်တော် gain 3-4ဘွဲလောက်ဆော်ရင်တော့သူကကြော်ညာလေးတအားတက်တယ်ပေါ့နော်ဒါပေမဲ့3-4ဘွဲလောက်ပြီးသွားရင်သူကြော်ညာလုံးဝမတက်တော့ဘူးပေါ့နော်ကျွန်တော်တို့ AC ဒီတိုင်းပဲကြော်ညာမပါဘဲနဲ့ကျွန်တော်ဆော်လို့ရပြီဖြစ်ပါတယ်တော်လွယ်လေးပေါ့နော်ကျွန်တော်တို့ gain ရတော့တအားလွယ်တယ်လွယ်တယ်တကယ်လည်းပေးတာဖြစ်တဲ့အတွက်သူပေးတဲ့ amount နဲ့နည်းတယ်နော်ပြတာဆိုရင်ကျွန်တော်3လုံးနဲ့လေးပေါ့နော်3လုံးနဲ့လေးကျွန်တော်လိုက်ခွဲအောင်မယ်လိုက်ခွဲမှာဒီလေကောင်မှာသူပေးထားတဲ့ဒီမှာအဖြူလေးပေါ့နော်ဒီအဖြူကွက်လေးတွေကိုကျွန်တော်တို့ပြောင်းသွားအောင်လုပ်ပြရမှာဖြစ်ပါတယ်ပြတာဆိုရင်ကျွန်တော်တို့ပြီးသွားပါပြီဒီလိုမျိုးလေးပေါ့နော်သူကတော့လွယ်လေးပါဂိမ်းရတော့သူလွယ်လေးပေါ့နော်ဒီ any game အများစုကကျွန်တော်တို့ဗာလဲဆိုရင်ဂိမ်းဆော့ကလွယ်တဲ့ဟာတွေတော်တော်များတယ်ပေါ့နော်ပေးတဲ့ amount ကျွန်တော်တို့နည်းတာပဲရှိတယ်သူတကယ်ပေးတယ်ပေါ့နော်โอเคကြော်ညာတက်လာတယ်ပေါ့နော်
ခုနမျိုးကိုကဒီခုနမျိုးဒီ online တွေငွေရှာနေတွေကျွန်တော်တို့အကုန်မတည်သေးဘူးဆိုရင်ဒီ gain တွေပေါ့နော်ပြင်ရင်တော့ကျွန်တော်တို့ sort တင်တယ်ပေါ့နော်ဘာလို့လဲဆိုရင်ခုနမျိုးသူကလည်းရတာနဲတယ်ဆိုရင်ကျွန်တော်တို့ sort တာများသွားလို့ရှိရင်ကျွန်တော်ရရတဲ့အမောင့်များသွားမှာပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ဒီလုံးဝခုနမျိုးကျွန်တော် YouTube တို့ Facebook တို့ကျွန်တော် Twitter တို့ပေါ့နော်ပြီးတော့ကျွန်တော်တို့ TikTok တို့ဒီလိုမျိုး website တွေပေါ့နော် website တွေကနေစပြီးကျွန်တော်တို့ percent share တွေမတည်သေးဘူးဆိုရင်ကျွန်တော်ဒီ gain လေးတွေခုနလိုစမ်းစော့ကြည့်ပေါ့နော်ဒီ gain လေးကလည်းတကယ်ရတာဖြစ်တဲ့အတွက်ကျွန်တော်တို့စမ်းစော့ကြည့်လို့အဆင်ပြေတယ်ပေါ့နော်โอเคဒီပွဲပြီးရင်တော့ကျွန်တော်စမ်းပြီးထုတ်ကြည့်မှာပေါ့နော်ဒီပွဲလေးပြီးသွားရင်တော့ဂိမ်းလေးတွေလွယ်လေးပေါ့နော်လွယ်လေးဖြစ်တယ်ကျွန်တော်တို့ဘာမှလည်းကျွန်တော်တို့ချိန်ပေးရတယ်လည်းမဟုတ်ကျွန်တော်ပြင်လည်းမပြင်ပါဘူးပေါ့နော်ကျွန်တော်တို့အလကားဆော့လို့ရတဲ့ပုံစံမျိုးလေးပေါ့နော်ဒီဒါဆိုရင်ကျွန်တော် 100k ပေါ့နော်ဒီမှာအပေါ်မှာဆိုရင် 100k ပြည့်သွားပြီ 100k ပြည့်သွားဖြစ်တဲ့အတွက်ကျွန်တော်စမ်းထုတ်ကြည့်ပါမယ်ဒီဘက် Windows ဆိုတော့ကျွန်တော်နှိပ်မယ်ပေါ့နော် Okay နှိပ်ပြီးဆိုရင်ကျွန်တော်ဒီမှာဆိုရင်Vine နဲ့ကျွန်တော်တို့Coinbase ဆိုပြီးကျွန်တော်နှစ်ခုရှိရဲကျွန်တော်ကတော့ Coinbase နဲ့ပဲထောင်ပါပေါ့နော် Coinbase နဲ့ပဲထောင်ပါဒီအပေါ်မှာကျွန်တော်တို့ဒီ Coinbase email address ကိုကျွန်တော်တို့ရိုက်ထည့်ပေးရမှာပါဒီခုနကကျွန်တော်တို့ Coinbase email address ကိုရိုက်ထည့်တဲ့အချိန်မှာကျွန်တော်တို့သေချာလေးရိုက်ထည့်ပေးပါတော့ဘာလို့ဆိုရင် Coinbase address ကျွန်တော် Gmail ကျွန်တော်ရိုက်ထည့်တာလဲသွားလို့ရှိရင်ကို sort ပြီးတော့ထုတ်လိုက်တဲ့ amount ကိုသူများဒီရောက်သွားမှာဆိုလို့ပေါ့နော်ဒီမှာဆိုရင်ကျွန်တော် amount ကိုရိုက်ဆံမလို့ပေါ့နော်ဒီနောက်ဆုံးမှာကျွန်တော် max ဆိုတာလေးကိုကျွန်တော်နှိပ်ပေးလိုက်ပေါ့နော်အဲဆိုရင်ဒီ amount ကသူဒီတဲကိုကျွန်တော်ကြာ auto ကြာလာလိုက်မှာပေါ့နော်โอเคကျွန်တော်အခု100ပေါ့နော်100ထောက်မှဖြစ်တယ်ဆိုတော့0.017ဒေါ်လာပေါ့နော်ဝေတာဆိုရင်ကျွန်တော်တို့ဝင်တော့လိုက်ပေါ့နော်ဝင်တော့လိုက်ပြီဆိုရင်ဒါကျွန်တော်ထုတ်လိုက်ပေါ့နော်ဒီဘက်မှာကျွန်တော် history ဆိုတာလေးရှိရပေါ့နော် history မှာကျွန်တော်တစ်ချက်စစ်ကြည့်မယ်ဒီမှာဆိုရင်သူကဒီမှာဆိုရင်ပြနေပါတော့ဒီမှာ link ကျွန်တော်တို့ထုတ်လိုက်တဲ့ဥစ္စာဒီမှာဆိုရင်3သိန်း4တောင်ပေါ့နော်3သိန်း4တောင်ထုတ်လိုက်တယ်ဒီမှာဆိုရင် browser ကတော့ panny ဖြစ်နေသေးတယ်ပေါ့နော်ဝေဒါဆိုရင်ကျွန်တော်ခဏစောင့်ကြည့်မှာပေါ့နော်စောင့်ကြည့်ရင်လည်းကျွန်တော် gain ဆက်ဆော်လိုက်ပါပေါ့နော်ဘာလို့လဲဒီ gain เนี่ยကျွန်တော်ထုတ်လို့ရှိရင်10 minute 2 minute တည်းကျွန်တော်ရောက်လာတဲ့ gain တွေပေါ့နော်အဲ့အတွက်ကျွန်တော်စောင့်ရင်းနဲ့ကျွန်တော် gain ဆော်လိုက်ပါမယ်ဒီကကျွန်တော်ခုနမျိုးရဖို့ပေါ့နော် coin ရဖို့ကျွန်တော်တအားလွယ်ပါတယ် coin တကယ်ကိုကျွန်တော်တို့
ဘလောက်ပြရလဲဆိုရင်တကယ်ကိုကျွန်တော်4000 5000ပေါ့နော်4000 5000လို့ကျွန်တော်ရဖြစ်တဲ့အတွက်ကွန်ရဖို့ဒါလွယ်လုံးနေပါတော့အဲ့ဒီကြောင့်လည်းသူပေးရတယ်ကျွန်တော်တော်တော်လေးနေပါတယ်အမောင်ခေ6နိုင်လေးတဲ့ခွန်ပေါ့နော်6နိုင်လေးတဲ့ခွန်အခုချိန်လေးကျွန်တော်ထုတ်ထားတော့ကြောင်းလာသေးဘူးပေါ့နော်ကျွန်တော်တစ်ချက်စောင့်ကြည့်ပါမယ်ဒီ game မှာပေါ့နော်ဒီ game မှာကျွန်တော်တို့ချက်3ထားမိရပါတော့ဒီမှာဆိုရင်သူကကျွန်တော်တို့ပြောထားရပါတော့ကျွန်တော်တို့ထုတ်တဲ့အမောင်ကိုဒီမှာဆိုရင်သူတို့ရဲ့ data ဆာတော့ချင်း 3UTC မှာကျွန်တော်နေ့စဉ်နေ့တိုင်းပို့ပေးမှာဆိုပြီးပြောထားပါတော့အဲ့ဒီဒီ game ကကျွန်တော်အခုချက်ချင်းရောက်မလာသေးပါဘူးဒီ game window up ကိုကျွန်တော်ကျွန်တော် video ပဲပေါ့နော် video ရဲ့ကျွန်တော်comment မှာကျွန်တော်စောင့်ရှော်လေးပို့ထားပေးပါမယ်ဒီ game လည်းတကယ်ရရပါတော့ဒါလည်းမိတ်ဆွေဒီလိုမျိုးအကြောင်းအရာတွေကိုကျွန်တော်စိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော် YouTube channel ကို like subscribe လုပ်ခဲ့ပေးဖို့လည်းအကြံပေးချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်